အားလုံးမင်္ဂလာပါအဝင်း channel မှာကြိုဆိုပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့မိတ်ဆွေကောင်းတွေဟာကြယ်ရီနဲ့တူတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တခါတုန်းကနသန်နီယယ်ဟော်တွန်ဟာမူလကအကောက်ခွန်ရုံးမှာအမှုထမ်းသူဖြစ်တယ်ဒီနေ့မှာတော့သူဟာအလုပ်ပြုတ်ခံရပါတယ်အလုပ်ပြုတ်သွားတဲ့ခံစားချက်ကိုအလုပ်ပြုတ်ဘူးသူမှသိပါတယ်တော်တော်စိတ်ပြည့်စရာကောင်းပါတယ်ရုပ်တရက်မျောလင်းချက်တီးပျောက်သွားတယ်။ဘဝတည်ရင်ကမှောင်မဲသွားလို့ခံစားရတယ်။စိတ်ပြက်လက်ပြက်နဲ့သူဟာအိမ်ကိုပြန်လာခဲ့။မပြောလဲမဖြစ်တာမို့ဇနီးတွေကိုပြောပြလိုက်။ဇနီးဖြစ်သူဆိုဖီယာကစိတ်မပြက်တဲ့အပြင်အခုမှပဲဟန်ချတော့တယ်မောင်။မောင်ရေးချင်တဲ့စာရီးဝတ္ထုတွေအခုမှပဲရေးနိုင်ပြီ။မောင်စာရေးပါလားလို့အားပြေးစကားပြောလိုက်ပါတယ်။ပိုရုံးကလေးကနတန်နီယယ်ဟော်တွန်ကစာရေးဝါသနာပါတယ်စာရေးကျင်တယ်ဒါပေမဲ့အသက်မွေးမွေးကြောင်းအလုပ်တစ်ဖက်ကြောင့်စာမရေးဖြစ်ခဲ့ဘူးအခုတော့အလုပ်ပြုတ်သွားပြီဆိုတော့ဝါသနာပါတဲ့လုပ်ငန်းအတွက်လမ်းပွင့်သွားခဲ့တာပေါ့လင်မယားမိတ်ဆွေကောင်းမှုအခုလိုအားပေးနိုင်တာဖြစ်တယ်အေးကွာမင်းပြောတာတော့ဟုတ်ပါရဲ့ဒါပေမဲ့ကိုစာရေးနေတော့ဘေးကငွေနဲ့စားကြမလဲနတန်နီယယ်ဟော်တွန်ကစာဝုန်ကြီးအတွက်တောခဖြစ်နေပါတယ်။ကိုဝန်းနာကိုသာတိပါတယ်။ကို့မှာကစူဆောင်းထားတဲ့ငွေပုံငွေရှင်ကလည်းမရှိဘူးလေ။အဲ့တော့ဇနီးဖြစ်သူကတနေ့ကျရင်ကဏဝင်တွင်းမဲ့ဝတ္ထုတွေမောင်ရေးမယ်လို့ကျမကယုံကြည်ထားတယ်။ဒါကြောင့်မောင်ပေးထားတဲ့အသုံးစိတ်တွေကချိုးချံချွီတာပြီးစုထားတာရှိရလေ။အဲ့ဒီငွေတွေကတနေ့လောက်တော့စားလို့ရပါလိမ့်မယ်။ကဲမောင်စားရေးပြီးတော့စီအေးလေးနဲ့စာရေးပြီးတော့ပြောပြီးဇနီးဖြစ်သူဆိုပြာကသူမခြွေတာစူဆောင်းထားတဲ့ငွေတွေကိုစိတ်ပြက်လက်ပြက်ဖြစ်နေတဲ့ယောက်ျားဖြစ်သူကိုထုတ်ပြလိုက်ပါဇနီးတဲ့အားပေးမှုကြောင့်နသန်နီယယ်ကစိတ်အားတက်ကြွလာတယ်သူ့ရဲ့ဇနီးတဲ့မယားကောင်ဖြစ်တယ်လို့မိတ်ဆွေကောင်မိတ်ဆွေစီလည်းဖြစ်တယ်ဇနီးမယားဆိုဖီယာရဲ့အားပေးမှုကြောင့်ပဲသူဟာစာရေးဖြစ်ခဲ့ပါရမီဖြစ်ပဲဆိုဖီယာဆိုတဲ့မယားမိတ်ဆွေကောင်းကြောင့်အမေရိကန်စာပြည်သမိုင်းမှာနသန်နီယယ်ဟော်တွန်ဆိုတဲ့ကဏ္ဍဝင်စာရေးဆရာသူပေါ်ထွန်းခဲ့ပါတယ်မိတ်ဆွေကောင်းနဲ့ပတ်သက်ပြီးအမှတ်တရစကားလေးတွေပြောခြင်းပါတယ်မိတ်ဆွေကောင်းဆိုတာတင့်ရဲ့အောင်မြင်မှုကိုဂုဏ်ယူဝမ်းမြောက်သူဖြစ်တယ်မိတ်ဆွေကောင်းနေဆိုတာတင့်ရဲ့ကိုယ်ပိုင်လွတ်လပ်ခြင်းကိုအလေးထားသူမိတ်ဆွေကောင်းတွေဆိုတာတင့်ကိုဂယူးဆိုင်သူတွေဖြစ်တယ်ကျင်နာတတ်သူတွေလည်းဖြစ်တယ်မိတ်ဆွေကောင်းတွေဆိုတာတင့်ကိုအလေးထားသလိုတင့်ရဲ့အခြားတငယ်ချင်းတွေကိုလည်းတန်ဖိုးထားသူတွေဖြစ်တယ်မိတ်ဆွေကောင်းတွေဆိုတာတင့်ရဲ့စကားကိုယုံကြည်ကြသူတွေဖြစ်တယ်မိတ်ဆွေကောင်းတွေဆိုတာတင့်ကိုသတိရတာကြောင့်သူတို့တွေကတင့်စီကိုမကြာခဏဖုံးဆက်ကြသူမိတ်ဆွေကောင်းတွေဆိုတာတင့်ရဲ့အတိတ်ကိုနားလည်ပေးသူတွေဖြစ်တယ်။တင့်ရဲ့အနာဂတ်ကိုယုံကြည်ပေးသူတွေလည်းဖြစ်တယ်။အခုလောလောဆယ်တင်ရောက်နေတဲ့နေရာကိုလက်ခံပေးသူတွေလည်းဖြစ်တယ်။မိတ်ဆွေကောင်းတွေဆိုတာလူတိုင်းမှာတငယ်ချင်းတွေရှိတယ်ဆိုတာကိုသိတယ်။ဒါနဲ့ပတ်သက်ပြီးသူတို့ကအဲ့ဒီတငယ်ချင်းတွေအပေါ်ဆုံးဖြတ်တာတားဆီးတာမလုပ်ပါဘူး။မိတ်ဆွေကောင်းတွေဆိုတာတင့်ရဲ့လှုပ်ဝက်ချက်ကိုဘလို့ထိမ့်သိရမယ်ဆိုတာကိုသိသူတွေဖြစ်တယ်မိတ်ဆွေကောင်းတွေဆိုတာတင်ပြောတာတွေကိုတည်တည်ချာချာနားထောင်ပြီးတတ်သူတွေလည်းဖြစ်တယ်မိတ်ဆွေကောင်းတွေရဲ့အကျင့်ကောင်းတွေကိုသိပြီးဆိုရင်အစိတ်အတော့ဖြစ်စေနိုင်တယ်မကောင်းတဲ့မိတ်ဆွေတွေရဲ့အကျင့်ဆိုးတွေကိုလည်းကြောင်းပြန်ယူပြီးသိနိုင်ပါတယ်မိတ်ဆွေကောင်းကိုတန်ဖိုးထားပြီးမကောင်းတဲ့မိတ်ဆွေတွေကိုတော့ဝေးဝေးရှောင်နိုင်ရမျှရှောင်တာအကောင်းဆုံးပါပဲလူတိုင်းကိုစီမိတ်ဆွေကောင်းရှိဖို့လိုပါတယ်မိတ်ဆွေကောင်းကိုရှာရပါလိမ့်မိတ်ဆွေကောင်းရှာရမှာမှန်ကန်တဲ့နီလန်းတရားကတော့တင်ကိုယ်တိုင်ကမိတ်ဆွေကောင်းအရေးချင်းနေရှိအောင်အရင်လုပ်ဖို့ဖြစ်ပါတယ် Grey in Man ကအတူစားပါအတူပြောဆိုရေမောပါဘဝကိုအားရပါရခံစားပါဒါပေမဲ့အတူတကွာမငိုနိုင်မချင်းမိတ်ဆွေကောင်းလို့မခေါ်ပါနဲ့ဦးလို့ပြောခဲ့ဦးပါတယ်
ไม่ช่วยกันเลยอ่ะเจียวเนี่ยดูเลยแต่ไม่ดูรู้เลยไม่แน่ไม่แน่เอาบ่ได้ไหมดูรู้เลยไม่แน่ที่เดี๋ยวสุดแล้วเราติดตีไปเลยอาสาสูจิชูไปเลยด้วยจิตุจิมาเลยน้องน้องรวยรวยกูกูจิชูไหนหมดด้วย subscribe กูจะเจี๋ยนี่ไปทาวาลุไม่ได้ยังขันจิมาเลยไหนเนี่ยเชื่อเลยนี่ไปสิจิมาเลยดูด้าอาลุรุ่นแล้วเปลี่ยนชื่อเนี่ยบัวเรียว ไปเซ็นจ้าว่าสิลูกสุดท้ายไปอาลุงจิตุเดียมา